ားလုံးကိုနေသက်ခြင်းများနဲ့ပြည့်ဝသော2022ခုနှစ်ဖြစ်ပါစေကြောင်းနေထွေးစွာဆုတောင်းပေးလိုက်ပါတယ်။ဘုရားသခင်ယေရှုတော်အားဖြင့်ကျွန်တော်တို့အားလုံး2022ခုနှစ်ကိုကောင်းမွန်စွာဖြင့်ကျော်လွှားနိုင်ခဲ့ပါတယ်။ကျွန်တော်တို့အားလုံးယခုချိန်မှာတော့ဘုရားသခင်ယေရှုတော်အားဖြင့်အသက်ရှင်ပြီးတော့မှ2022ခုနှစ်ကိုလည်းဝေစားခွင့်ပေးရဘုရားသခင်ယေရှုတော်ကိုအထူးပဲချီးမွမ်းပါတယ်။ကျွန်တော်တို့အားလုံးဒီနေ့မှလည်းနှစ်သစ်ဥပိ္ပကွယ်ခြင်းအစီအစဉ်ကိုအားပေးရတဲ့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။အသင်းတော်အနေနဲ့လည်းနေထွေးစွာသူဆိုရဲ့အကြောင်းကိုလည်းပြောကြားလိုပါတယ်။ဒီနေ့မှလည်းကျွန်တော်တို့အားလုံးနှုတ်ဘတော်ကိုဆင်ခြင်လျက်အသက်တော်ကိုတည်ဆောက်ကြပါစို့။ဥပိ္ပကွယ်ခြင်းအစီအစဉ်ကိုစပြုဖို့ရန်အတွက်ဗန္နာမကျမ်းပိုက်တစ်ပိုက်ကိုဖတ်ကြားလိုပါတယ်။ထာဝရဘုရားသည်တနာတော်မူ၍ဂယုဏတော်သည်မကုန်သောကြောင့်ငါတို့သည်ဆုံးရှုံးခြင်းသို့မရောက်ဘဲနေကြ၏။နနတိုင်းဂယုဏတော်အသစ်ကိုခံရကြ၏တစ္ဆာတော်သည်ကြီးမြတ်ပါ၏ဆုတောင်းကြပါစို့ကောင်းမြတ်သောဖာကိုရောကိုယေရှုတင်ပါ၏ယနေ့ဝိပုကဝတ်ခြင်းအစီအစဉ်ကိုလည်းအွန်လိုင်းမှာတစင်ပြုလုပ်ခွင့်ပေးသောကြောင့်ကိုရောကိုအထူးပဲယေရှုတင်ပါ၏ကိုရောယေရှုတော်အားဖြင့်ကျွန်တော်အားလုံးသည်2022ခုနှစ်ကိုကောင်းမွန်စွာအသက်ရှင်ရှောင်လန်းခွင့်နှင့်တကွယခုချိန်မှလည်း2022ခုနှစ်ကိုတို့ဝင်ရောက်လာတဲ့အခွင့်အတွက်ကိုရောကိုယေရှုတင်ပါ၏ကိုယ်တော်ရဲ့ယေရှုတော်ကလည်းကျွန်တော်တို့ရဲ့တတမှာရှိရဲစွာကိုဝန်ခံပါ၏။ဘာရောရှင်ပြာဤကနေ့ဥပိ္ပကွယ်ခြင်းအစီအစဉ်ကိုကောင်းချီးပေးပါ။ကျွန်တော်တို့အပြစ်တွေကိုလည်းခွင့်လွှတ်ပေးကာဤအစီအစဉ်အားဖြင့်လူတွေရဲ့တတမှာလည်းကောင်းချီးဖြစ်စေကိုရောမဆာပါ။ကြားနာမယ့်နှုတ်ဘတော်ကိုရောကောင်းချီးပေးပါ။ဝင်းကပြင်မဲ့ဆရာကိုလည်းကောင်းချီးပေးပါ။ကျွန်တော်ချီးမွမ်းခြင်းချီးမသည်လည်းပဲရောရှင်ပြာသခင်ရဲ့ရှိရမောင်းမှာတကယ်ပဲနှစ်တော်တော်ကြီးဖြစ်စေကိုရောမဆာတော်မူပါ။ဤအစီအစဉ်ဆက်လဲဆိုဝင်းရောပြာစင်တုပ်စုကြောက်ကောင်းချီးပေးရမိကြောင်းစောစကနေနဲ့ခါမှာသခင်ယေရှုခရစ်တော်ဖျားဤမြတ်သောနာမကိုမိပြု၍ယေရှုသောဆုံးသနာခံမာဤအဖမဆော်သောဖျားသခင်အာမင်ကျွန်တော်တို့အခုချိန်မှာတော့အတူတကွဂုဏ်တော်တည်ဆိုကျူးရည်လျက်ဖျားသခင်ကိုဝတ်ပြုကိုးကွယ်ကြပါစို့
ကုန်းတော်ချီးမွမ်းသာပြီးတော့သူရောက်ချင်းစီတိုင်းကိုသူပဲကျေးဇူးတင်ရှိပါတယ်အခုချိန်မှာတော့ကျွန်တော်တို့အားလုံးအတွက်ကိုနှုတ်ဘုတော်ဝင်ကပေးမဲ့အချိန်ဖြစ်ပါတယ်နှုတ်ဘုတော်ဝင်ကပေးဖို့ရန်အတွက်ဆရာပက်ထရစ်လူနီကိုယေရှုနာမ၌ဖိတ်ခေါ်ပါတယ်ကျွန်တော်အားလုံးနှလုံးသားများကိုပြင်ဆင်လျက်နှုတ်ဘုတော်ကိုခံယူတည်ဆောက်ကြပါစို့ဖရာသခင်ရဲ့ကျေးဇူးတော်ကြောင့်ကျွန်တော်တို့အားလုံးဟာ2022ခုနှစ်ပထမဆုံးနေ့ရက်ကိုတွေ့မြင်ရတာဖြစ်ပါတယ်ကျေးဇူးတော်ဂယုဏတော်ကြောင့်သာလျင်ဖြစ်ပါတယ်အချို့ချို့သောသူများဟာ2022ခုနှစ်ကိုမမြင်ရတဲ့လူတွေလည်းကျွန်တော်တို့အသီးတွေမိတ်ဆွေတွေအမျိုးတွေထဲမှာရှိပါတယ်သို့တော်လည်းဒီနေ့ချီးမွမ်းဖို့ရတော့ဖရာသခင်ဟာကျွန်တော်တို့ကို2022ခုနှစ်ကိုပေးတဲ့အတွက်ဒီပထမဆုံးရက် January လ1ရက်နေ့မှာဝပြူကိုးွယ်ခြင်းတဲ့အခါမှာပထမဆုံးကျမ်းပိုက်ကလေးတစ်ပိုက်ကိုဖတ်ချင်ပါတယ်။ယေရမိမိတန်းစကားအခန်းကြီး3အခန်းငယ်22နဲ့23ဖြစ်ပါတယ်။ထာဝရဘုရားသည်တနာတော်မူ၍ဂယုဏတော်သည်မကုံသောကြောင့်ငါတို့သည်ဆုံးရှုံးခြင်းသို့မရောက်ဘဲနေကြ၏။နာနဲ့တိုင်ဂယုဏတော်အသစ်ကိုခံရကြ၏။သစ္စာတော်သည်ကြည်မြတ်ပါ၏မနေ့တိုင်းကျွန်တော်တို့ကိုတော်ရှင်ရဲ့ဂယုဏတော်ကြောင့်မနေ့မှာသူ့ရဲ့သစ္စာတော်ကြောင့်နိုးထတဲ့အခါမှာကောင်းမွန်စွာဖြင့်နိုးထရတော့ကိုဒီနေ့မနေ့လဲကျွန်တော်တို့နိုးထတဲ့အခါမှာနှစ်သစ်လသစ်ရက်သစ်ကိုတွေ့မြင်ရတဲ့အတွက်ကျေးဇူးတော်အပေါင်းကိုချီးမွမ်းပါတယ်လွန်ခဲ့တဲ့တပတ်လောက်ကကျွန်တော်ခြေတော့မှာတော်တော်လေးကိုနာပြီးတော့အကျော်တင်တယ်လို့ဖြစ်ပါတယ်ခရစ်စမတ်နေ့မှာဆိုရင်လမ်းတော်တိတ်မလျှောက်နိုင်ပါဘူးသို့တော်လည်းဒီနေ့မနေ့နိုးလာတဲ့အခါမှာဒီကြားထဲမှာဆရာဝန်ပြတော့ဆေးတွေဘာတွေတောက်တယ်အဲ့ဒီမှာအနှဲငယ်ကောင်းလာပြီးတော့မနေ့ထကနီးကြတော့ခြေတော့နာလာတယ်ဒီနေ့နာတဲ့အခါကျတော့စိတ်ထဲမှာဘလို့ဖြစ်လဲဆိုတော့ဟာငါခြေတော့နာပါလားဆိုပြီးတော့ဖျားသခင်ကိုအော်ဟစ်ခြင်းပြင်မဲ့လဲဒီနာခြင်းကိုသိခြင်းအပြင်ကျွန်တော်စိတ်ထဲမှာဘာဖြစ်လဲဆိုတော့ဟုတ်တယ်အနာလေးရတော့ရှိတယ်ဒါပေမဲ့အသက်ရှင်လို့သာကျွန်တော်နာနိုင်တာတကယ်၍အကယ်၍သာကျွန်တော်သေတယ်ဆိုရင်ကျွန်တော်မရှိတော့ဘူးဆိုရင်ကျွန်တော်ဟုတ်လားဘုန်းတော်ဝင်စားသွားတယ်ဆိုရင်ဒီအနာကိုခံမှာမဟုတ်ဒါကြောင့်မလို့ဒီအနာနာတာလေးဟာဖခင်သခင်ကငါ့ကိုနေ့သက်ကိုပေးပါလားငါ့ကိုအသက်ရှင်ခွင့်ပေးပါသေးသလားဆိုတဲ့အသိလေးဝင်လာတဲ့အခါကျတော့ကျေးဇူးတော်ကိုမချီးမွမ်းမဲမနေနိုင်ပါဘူး။ဒါကြောင့်မို့ဒီနေ့မနေ့မှာအတူတကွဝတ်ပြုကိုးကွယ်တဲ့အခါမှာကျွန်တော်ဘာဟိုပြောချင်လဲဆိုရင်ကျွန်တော်တို့ရဲ့အသက်တာမှာဒီလိုမနေ့စောစောထားလဲဒါမှမဟုတ်လဲနှစ်သစ်လသစ်ကိုရောက်တဲ့အခါမှာကျွန်တော်တို့ဟာဖျားသခင်ကိုသာလျင်အရင်ဆုံးစဉ်းစားဖို့ဖြစ်ပါတယ်။ကျွန်တော်တို့ငငယ်တုန်းကကျွန်တော်တို့အဖိုးဟာဒီဇင်ဘာလ31ရက်နေ့ရောက်တယ်ဆိုရင်မလာမနေရဝတ်ပြုခြင်းမပြုပဲမနေရအိမ်မှာအကုန်လုံးဝတ်ပြုရပါတယ်အဲ့ဒီကျွန်တော်တို့ငငယ်တုန်းက midnight service ဆိုရင်ကျွန်တော်တို့ christmas 24th night မှာ catholic အသင်းတော်နဲ့အခြားအသင်းတော်ကြီးတွေလုပ်ပေမဲ့ကျွန်တော်တို့အသင်းတော်တွေဟာတော့လောက်တာနည်းပါတယ်ထို့နည်းတူပဲ sweet december လည်းသိမရှိသေးပါဘူးမရှိဘူးလောက်ပဲဖြစ်ပါတယ်ဒါကြောင့်မလို့31ရက်နေ့ watch night service အချိန်ကိုကြည့်မယ်ဆိုရင်31ရက်နေ့ဒီဇင်ဘာ31ရက်နေ့ည12နာရီတိတိမှာအိမ်မှာမိသားစုအကုန်လာဖျားရှိခိုးရတယ်ကလေးတွေနေကောင်းသည်ဖြစ်စေနေမကောင်းသည်ဖြစ်စေကျွန်တော်ဦးလေးတွေဘာတွေတချို့ကသွားပြီးတော့ Chris New Year မရောက်ခင်ညဆိုတော့တချင်းဆိုပွဲတွေကပွဲတွေเนาะဒီလိုမျိုးတွေရှိတဲ့အခါမှာသူတို့သွားတယ်ဘယ်လောက်ကြီးပဲသွားရတယ်ဒါပေမဲ့12နာရီလို့ဒေါင်လို့မြည်တဲ့အခါမှာအဖိုးကတော့အားလုံးကိုသူကြည့်ပြီးတော့အိမ်မှာရှိစေပါတယ်ကျွန်တော်တို့လည်းငယ်ရွယ်တဲ့အခြေနေရကိုလည်းငြိမ်ငြိမ်လေးပဲနေပြီးတော့အဲ့ဒီမှာအဖိုးကနှစ်စဉ်နှစ်တိုင်းပြောတဲ့ဖတ်တဲ့ကြမ်းလေးကတော့တပိုက်ပဲဖြစ်ပါတယ်သူဒီပေါ်မှာပဲသူအမြဲတမ်းပြောပါတယ်ဘာစကားလဲဆိုတော့ဒီကျမ်းစာအုပ်ရဲ့ပထမဆုံးသောစာမျက်နှာပထမဆုံးသောကျမ်းပိုက်ဖြစ်တဲ့ကဘာဦးကျမ်းအခန်းကြီး1အခန်းငယ်1ကိုပဲအဓိကပြောပါတယ်ကဘာဦးကျမ်းအခန်းကြီး1အခန်းငယ်1မှာ
အစအဦး၌ဖျားသခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏ In the beginning God created the heavens and the earth စကလုံးလေးပေါ့နော်သုံးလေးလုံးမဲ့ In the beginning God ဒီလေးလုံးကိုယူပါတယ်ပမာလို့ကြတော့အစအဦး၌ဖျားသခင်သည်လို့ကျွန်တော်တို့ပြောလို့ရပါတယ်ဘယ်ဟာပဲစစအစအဦးဟာဘလူပဲဖြစ်ရမလဲဆိုရင်ဖျားသခင်ပဲဖြစ်ရမယ်ဒီအကြောင်းကိုကျွန်တော်တို့ကိုအမြဲတမ်းသွန်သင်နေဆုံးမတယ်သွားခြင်းရသွားလှုပ်ခြင်းရလှုပ်တာမဟုတ်ပဲနဲ့ဖျားသခင်ကိုသာလျှင်ပထမဆုံးအဦးဆုံးအစအဦး၌ဖျားသခင်ကျမ်းပတ်ရဲ့အကုံတော့မယူဘောနော်ဒီပထမစကလုံးလေးသုံးလေးလုံးလောက်ကိုယူပြီးတော့အစအဦး၌ဖျားသခင်သည် In the beginning God လို့ပြောတဲ့အခါမှာကျွန်တော်တို့ဟာဖျားနဲ့စဖို့ရန်အလွန်မှအရေးကြီးပါတယ်ဖျားနဲ့စမှသာလျှင်ကျွန်တော်တို့ရဲ့အသက်တာဟာအောင်မြင်မှုရမယ်ဆိုတဲ့အကြောင်းကိုအဖို့အမြဲတမ်းပြောပါတယ်ထို့နည်းတူပဲသခြင်းတပုတ်ကိုလည်းကျွန်တော်တို့ဒါမိသားစုရဲ့သခြင်းသဘောအနေနဲ့ဆိုတာတော့ Great is thy faithfulness ခုနကျွန်တော်ဖတ်သွားတဲ့ယေရမိမြေတန်းစကားအခန်းကြီး3အခန်းငယ်22 23မှာနာနဲ့နာနဲ့တိုင်းဂယုဏတော်အစ်စ်ကိုခံရတယ်ဒီနေ့မနဲ့လဲနှစ်သစ်မှာဂယုဏကိုကျွန်တော်တို့ခံရတယ်မဟုတ်ဘူးလားကျွန်တော်တို့ဘာကြောင့်ဂယုဏကိုခံရလဲဆိုတော့သစ္စာတော်သည်ကြီးမြတ်လာပါ၏ Great is thy faithfulness ဆိုတဲ့သခြင်းကိုအမြဲတမ်းဆိုရပါတယ်ဒါကြောင့်မလို့ဖျားသခင်ကိုကျွန်တော်တို့ဥစွာထားခြင်းဖျားသခင်ကိုအရင်ဆုံးနေရာမှာပေးခြင်းဟာအလွန်ပဲအရေးကြီးပါတယ်ဖျားသခင်ဟာဥစွာပထမဖြစ်ရပါမယ်ကျွန်တော်တို့ဇန်နဝါရီလတရက်နေ့ရောက်တဲ့ဆိုရင်လူတွေအမျိုးမျိုးတော့เนาะစဉ်းစားရတယ်လောက်ကြတယ်တချို့ဆိုရင်အဲ့ဒီပထမဆုံးတရက်နေ့မှာပတ်စံမတုံးကြဘူးကျွန်တော်အမေသူကပတ်စံမသုံးဘူးဒါနဲ့သူတူတယောက်ကပြောတယ်အန်တီဘာကြောင့်ပတ်စံမသုံးတာလဲဆိုတော့သူကပြန်ဖြေတယ်ငါဒီနေ့ပတ်စံထွက်ရင်တစ်နှစ်လုံးပတ်စံထွက်မှာစိုးလို့တဲ့ဒါသူအတွေးပေါ့နော်ဒါနဲ့သူတူကပြောတယ်ကျွန်တော်ကတော့ပြောင်းမြန်တယ်ဒီနေ့အများကြီးသုံးတယ်တဲ့ကျွန်တော်ဒီနေ့သုံးတယ်လို့တစ်နှစ်လုံးသုံးပြရစီလို့ဆုတောင်းတယ်တဲ့အဲ့ဒါလဲဟုတ်နေတာပဲနော်ဘလို့ပဲတွေးတွေးဘလို့ပဲစဉ်းစားစဉ်းစားပထမဆုံးနေ့ပထမဆုံးရက်ကတော့မင်္ဂလာနဲ့ရှိတာပဲဒီမင်္ဂလာရဲ့အထက်မှာတော့ဘာပဲရှိရလဲဆိုရင်ဖရာသခင်ပဲရှိပါတယ်ဒါကြောင့်မလို့ဖရာသခင်ကိုပထမဆုံးဦးစားပေးဖို့အတွက်အသက်တာမှာပြန်၍စဉ်းစားကြပါစို့ထွန်းမြောက်ရာကျမ်းအခန်းကြီး20မှာပါတဲ့ပညတ်တော်10ပါးမှာဆိုရင်ပထမဆုံးကเนาะငါမှတပါအခြားသောဖရာကိုမကိုးကွယ်ရပြောချင်တာဘာလဲဆိုတော့ဖျားသခင်ဟာသူပဲပထမပဲသူပဲပထမဖြစ်ဖို့ရန်အတွက်အရေးကြီးဆုံးဖြစ်တယ်ဒါကြောင့်မလို့သူ့ကိုပထမနေရာပေးကိုပေးရမယ်ပေးလဲပေးတင်တယ်ဘာကြောင့်လဲဆိုတော့သူကကျွန်တော်တို့ကိုဖန်ဆင်းတယ်ကြီးရှုတယ်ပြုစုတယ်ကျွန်တော်တို့ရဲ့အသက်တာကိုပိုင်သအုပ်စိုးလို့ပဲဖြစ်ပါတယ်ဒါကြောင့်မလို့ဖျားသခင်ကိုပထမဦးစွာထားတဲ့အခါမှာဘယ်လိုချင်းကပ်မလဲဒီနေ့ကျွန်တော်တို့ဆုတောင်းခြင်းအားဖြင့်ချင်းကပ်ကြစို့ဖျားသခင်ကိုပထမဆုံးထားတဲ့ဆိုတာပြဿနာတစ်ခုတစ်ခုဖြစ်တယ်ကျွန်တော်2021ခုနှစ်မှာဆိုရင်ကျွန်တော်တို့အလွန်မှဝမ်းနည်းကြေကွဲပဲပွေရာနှစ်ကြီးဖြစ်ပါတယ်ယောဂဗျာတွေလည်းထူပြောတယ်နိုင်ငံရေးအခြေအနေရလည်းအမျိုးမျိုးဖြစ်တဲ့အခါမှာစိတ်မသာကြီးတွားပြီးတော့22ခုနှစ်ကိုရောက်ချင်ပြီရောက်ချင်ပြီလို့ကျွန်တော်တို့ကြွေးကြော်လာတယ်ဆုတောင်းလာတယ်ဒီလိုပြဿနာဖြစ်တဲ့အခါမှာကျွန်တော်တို့ညည်းညူမဲ့အစားကျွန်တော်တို့မဟုတ်တာတွေလုပ်မဲ့အစားအမုန်းတရားတွေကိုပြောမဲ့အစားဖရာသခင်ထံကိုသွားပြီးတော့ကျွန်တော်တို့ဖြစ်ချင်တာကိုကျွန်တော်တို့တောင်းမှုအချိန်ပဲဖြစ်ပါတယ်ဒါကြောင့်မလို့ပထမဆုံးတစ်ချက်အနေနဲ့ဖရာသခင်ထံမှာဆုတောင်းခြင်းဖြင့်ထံတော်ချင်းကပ်ဖို့ပဲဖြစ်ပါတယ်ဒုတိယတစ်ခုကတော့ကိုရောရှင်ကိုယုံကြည်ကိုးစားတဲ့သားသမီးတွေအနေနဲ့သူကိုချင်းကပ်ယုံတာမကပဲသူကိုချင်းကပ်တဲ့အခါမှာလဲမှန်သောချင်းကပ်နည်းနဲ့ချင်းကပ်နိုင်ဖို့ရန်အတွက်ကျွန်တော်တို့ဟာသူ့ရဲ့နှုတ်ကပတ်တော်တွေကိုဖတ်ရှုရပါမယ်လေ့လာရပါမယ်
2020ခုနှစ်မှာကျွန်တော်တို့စံစာဘယ်လောက်များဖတ်ကြလဲတယောက်နဲ့တယောက်နဲ့မတူပါဘူးတချို့အားဆိုရင်လည်းဒီနှစ်မှာဘဲမှသွားစရာမရှိအလုပ်လည်းမရှိတဲ့ခါရတော့စံစာကိုပို့ပြီးတော့ဖတ်ဖြစ်တယ်လို့ဒီနှစ်မှာလည်းဘာမှလုပ်စရာမရှိပေမဲ့တခြားသောအကြောင်းအရာများကိုကြည်တယ်စဉ်းစားတယ်ဆင်ခြင်တဲ့အခါမှာစံစာဖတ်ဖို့လည်းအားနည်းခဲ့တာလည်းရှိမှာပဲကျွန်တော်တို့ဝန်ခံမှာပဲသို့တော်လည်းမြည်သို့ပင်ဖြစ်စေကမူဖျားသခင်ကိုပထမဦးဆုံးထားမယ်ဆိုရင်1သူထံကိုသွားရမယ်2ဘယ်ကဲ့သို့သွားရမလဲဆိုရင်ဆုတောင်းခြင်းအဖြစ်သွားမယ်3သူ့ရဲ့တမန်ကျမ်းစာကိုဖတ်ရှုလေ့လာခြင်းအဖြစ်ပုံမှန်နားလည်တဲ့ခရစ်ယာန်များဖြစ်ဖို့လိုပါတယ်ဒါဆိုရင်ဒီတစ်နှစ်လုံးမှာကိုရောရှင်နဲ့အတူလျှောက်သွားဖို့ရန်တယောက်တယောက်စီတို့ဟာခွန်အားယူဖို့ပဲဖြစ်ပါတယ်ပုဂ္ဂိုလ်ဤတယောက်ကရေးထားပါတယ်အင်္ဂလိပ်လို Put God first and everything will fall into their proper place ဖယားသခင်သာပထမဦးစွာထားလိုက်ပါတဲ့တခြားအရာတွေကသူ့အနေနဲ့သူနေရာတကျအစီအစဉ်တကျဖြစ်သွားမယ်ဖယားကသာပထမဆုံးထားလိုက်ပါကြံတဲ့အရာတွေဟာသူ့နေရာနဲ့သူကောင်းကောင်းမွန်မွန်နေရာကျသွားပါမယ်ကိုယ်တော်ဟာနံပါတ်1ဖြစ်ပါတယ်ကိုတော်ကိုယုံကြည်ဖို့ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဒီနေ့ဒုတိယအနေနဲ့ဖတ်ချင်တဲ့ကျမ်းပတ်ကတော့ရှင်မသက်ခရစ်ဝင်အခန်းကြီး6အခန်းငယ်33မှာဖြစ်ပါတယ်လူတိုင်းလည်းသိပါတယ်ဘုရားသခင်နိုင်ငံတော်နှင့်ဖြောင့်မတ်ခြင်းတရားကိုရှေ့ဥစွာရှာကြလောနောက်မှထိုအရာများကိုထပ်၍ပေးတော်မူလတံဒါခရစ်တော်ဘုရားပြောခဲ့တဲ့စကားဖြစ်ပါတယ်Seek ye first the kingdom of God. First, ပထမဆုံးဘုရားသခင်ရဲ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှာပါ။ရှေးဥစွာရှာပါ။နောက်မှထိုအရာများကိုကိုတော်ရှင်ပေးမယ်။ဒီနေ့ဘုရားသခင်ဟာကျွန်တော်တို့ကိုပြောနေပါတယ်။ငါရဲ့ဖြောင့်မတ်ခြင်းသစ္စာတရားကိုအရင်ဆုံးရှာပါ။နောက်မှအခြားအရာများကိုပေးမယ်။ကျွန်တော်တို့ကနောက်ကအရာတွေလိုချင်တာတွေအများကြီးကိုရှာကြတယ်အများကြီးကိုလုပ်ကြတယ်ဘလို့ပတ်စံနေရှာမယ်ဘလို့ပို့ပြီးတော့တိုးတက်အောင်လုပ်မယ်ဘလို့နာမည်ကြီးအောင်လုပ်မလဲဘလို့ပို့ပြီးတော့ချမ်းသာအောင်လုပ်မလဲဘလို့ကိုယ်သားသမီးတွေကိုပြုစုမယ်စသဖြင့်အမျိုးမျိုးလုပ်ပေမဲ့လည်းဖျားသခင်နဲ့နိုင်ငံတော်နဲ့ဖြောက်မှတ်ခြင်းတရားကိုသာမရှာခဲ့ဘူးဆိုလေထို့အရာများဟာဖြစ်လာဖို့ရန်ခဲရင်းပါမယ်အဲ့ဒီမှာကျွန်တော်၃ယောက်အကြောင်းလေးကိုနည်းနည်းပြောရင်ပါတယ်ပထမဆုံးတဦးကတော့ယုံကြည်ခြင်းရဲ့ဖခင်လို့ပြောတဲ့အာဗြဟံကြီးပဲဖြစ်ပါတယ်ကဘာဦးကျမ်းအခန်းကြီး18ထိုနောက်အာဗြဟံသည်အသက်69နှစ်ရှိသောအခါထာဝရဘုရားသည်အာဗြဟံဟာထင်ရှားတော်မူ၍ငါသည်အနန္တတကုရှင်ဘုရားသခင်ဖြစ်၏ငါရှင်းမှသွား၍စုံလင်ခြင်းရှိလောငါဤပဒိညင်နှင့်သင်နှင့်ငါပြုမည်သင်သည်ငါအလိုများပြားစေတော်မူဟုမိန့်တော်မူ၏အာဗြဟံသည်လည်းပြောက်ဝွေ၍ဘုရားသခင်ကငါပြုသောပဒိညင်သည်သင်၌ရှိသင်သည်လူမျိုးအများတို့၏အဖဖြစ်လိမ့်မည်အဲ့ဒီနေ့ကနေစပြီးတော့အာဗြဟံကသူ့နာမည်လည်းပြောင်းလိုက်ပါတယ်အာဗြဟံဆိုပြီးတော့ဘုရားသခင်ကဒီနေတဲ့နေရာနေထွက်ပါသွားပါနောက်ဆုံးဒီခန္ဓာပြည်ကနေပြီးတော့လူမျိုးတကာတို့ရဲ့ဖခင်ကြီးဖြစ်မယ်လို့သူ့ကိုဂတိပြုတဲ့ပဋိညာပြုတဲ့အတိုင်းအာဗြဟံကပထမဆုံးဘလူကိုဦးစားပေးထားလဲဆိုရင်ကိုတော်ရှင်ဘုရားသခင်ကိုဦးစားပေးတဲ့အတွက်အောင်မြင်တဲ့ပုဂ္ဂိုလ်ကြီးဖြစ်ရောမှာမကဘဲနဲ့ကျွန်တော်တို့အားလုံးရဲ့ဖခင်ကြီးဖြစ်ပါတယ်ဒုတိယတစ်ယောက်ကတော့ကျွန်တော်တို့ထွတ်မြောက်ရာကျမ်းအခန်းကြီး3မှာထမြောက်ရကျမ်းအခန်းကြီး3မှာဘာလို့လဲဆိုတော့မောရှေဖြစ်ပါတယ်မောရှေကသာရဘုရားသည်မိမိယောက်ခမမိဒီယံရစ်ပြောဟိတ်ယေတရောဤစိတ်များထိန်းစီတောနောက်ဖက်သို့ဆောင်းသွား၍ဟောရက်အမည်ရှိသောဘုရားသခင်၏တောင်းတော်သို့ရောက်လေ၏ထိုအခါဘုရားသခင်၏ကောင်းကင်တမန်သည်ခြုံတဲကထွက်သောမီးလျံ၌ထင်ရှား၏မောရှေသည်ကြည်သောအခါမီးလောင်၍ခြုံမကျွမ်းသည်ကိုမြင်လျင်အဘယ်ကြောင့်ခြုံမကျွမ်းမဲရှိသနည်းဤထူးဆန်းသောယူပါယုံကိုငါ၍ငါသွား၍ကြည်မိဟုဆို၏တနည်းအားဖြင့်ပြောမယ်ဆိုရင်မောရှေဟာအဲ့ဒီမှာ
พยาธิคิงกูนับผู้ด้วยดูด้วยด้วยบาร์เดตาวบอมาตุ๊ดตัวดีตัวเรศดีกูเจ้าเนี่ยบีดอตุ๊ดตัวด้วยเลยขามาพยาธิคิงกูนับกูไล่บีดอเบิดอขามานับมาสู้ดอเบเน่อีตรีลาตมิวดาลงกูข้อสองเน่ขานันปีกูยาเอาปูบีเดกองสองยีตูพี่บาร์เดป้าเจ้าเนี่ยสโลตุ๊ดบัวมาปัทมาโซท่าดากาดอพยาธิคิงกูพี่กูกูเบ้พี่ลูกพี่บาร์เดနောက်ဆုံးတယောက်ကတော့ကျွန်တော်တို့ဓမ္မသစ်ကျမ်းထဲကရှင်ပေါလုကြီးဖြစ်ပါတယ်တမန်တော်ဝတ္ထုအခန်းကြီး6အခန်းငယ်1ကနေဆက်ပြီးတော့ဖတ်မယ်ဆိုရင်ကျွန်တော်တို့ဘာတွေ့ရလဲဆိုတော့ပေါလုဟာအဲ့တော့သူ့နာမည်ကရှောလုပါဓမ္မသက်မြို့ကိုသွားတယ်သူ့ရည်ရွယ်ချက်ကအလွန်မှပဲဆိုးတယ်ဟိုမှာရှိတဲ့ခရိယန်တွေကိုသွားတတ်မယ်ဟိုမှာရှိတဲ့ခရိယန်တွေကိုဒုက္ခပေးမယ်ဟိုမှာရှိတဲ့ခရိယန်တွေကိုသွားပြီးတော့ဖန်းစီချုပ်နှောင်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့သွားပြီးမယ်ဓမ္မသက်မျိုးကိုသွားတဲ့အခါမှာအလင်းကြီးကိုမြင်ပြီးတော့သူပြတ်ဖို့ကိုးကွယ်တဲ့ဘုရားသခင်နောက်ကိုလိုက်တာဟာနောက်ဆုံးသူ့ဘဝဟာဘုရားသခင်ကိုဦးစားပေးခဲ့တယ်ဆိုတဲ့အကြောင်းကိုတော့ကျွန်တော်တို့မေ့လို့မရပါဘူးဒါကြောင့်မလို့ဒီကျွန်တော်တို့ရဲ့ဝိညာဉ်ဖခင်ကြီးများဖြစ်တဲ့အာဗြဟံမောရှေပေါလုတခြားပုဂ္ဂိုလ်များဟာလည်းဖခင်ကိုအမြဲတမ်းဥထိတ်ထားပြီးတော့ဖခင်ကိုဥစွာထားတဲ့ဖခင်သခင်ရဲ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဥစွာရှာတဲ့အတွက်နောက်တစ်ဖန်အားလုံးဟာပြည့်စုံတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီနေ့ပြောတဲ့အခါမှာဘလူရဲ့အသက်တာဘလူတွေရဲ့ဘဝမှာပြန်ကြည့်တဲ့အခါမှာအကောင်းဆုံးဖြစ်စေတယ်လို့ပြောတဲ့အခါမှာကျွန်တော်တို့တဦးနဲ့တဦးနဲ့ပြန်မြတ်တာပို့ရမှာတော့ In the beginning God ဘာစစဘာလှုပ်လှုပ်ဖရာသခင်ကိုနံပါတ်1ထားပါဖရာသခင်ဟာအရေးအကြီးဆုံးပုဂ္ဂိုလ်ပဲဖြစ်တယ်ဖရာသခင်ဟာကျွန်တော်တို့အတွက်အကောင်းဆုံးသောပုဂ္ဂိုလ်ဖြစ်ပါတယ်မကြသေးခင်ကကျွန်တော်တို့ခရစ်စမတ်လုပ်ခဲ့ပါတယ်ခရစ်စမတ်မတိုင်ခင်မှာခရစ်တော်မမွေးဖွားခင်မှာသူ့ရဲ့ဝန်ကွဲအကိုတယောက်ရှိပါတယ်သူ့နာမည်ကတော့အာလုံးသိတဲ့ဗတ္တိဇံယောဟန်ပဲဖြစ်ပါတယ်ဗတ္တိဇံယောဟန်ရဲ့အကြောင်းကိုကြည့်တဲ့အခါမှာဗတ္တိဇံယောဟန်ရဲ့ဟောပြောချက်ကအာလုံးဘာပြောလဲဆိုတော့နောင်တရလောနော်နောင်တရကြလောဖျားသခင်ရဲ့နိုင်ငံတော်တည်လူနီးပြီเนาะ repent for the kingdom of god is near နောင်တရကြလော့ဒီနေ့ကျွန်တော်တို့ဖျားသခင်ကိုပထမဦးဆုံးပထမနေရာမှာထားမယ်ဆိုရင်ကျွန်တော်တို့သူ့စီသွားတဲ့အခါမှာအရင်ဆုံးကဘာဖြစ်ရမလဲဆိုတော့နောင်တရမယ်ကျွန်တော်လူတိုင်းမှားပါတယ်ကျွန်တော်တို့လည်းအပြစ်လုပ်ပါတယ်အခုနားထောင်နေတဲ့လူတွေတစ်ကမ္ဘာလုံးမှာရှိတဲ့လူတွေဘယ်လူမှအပြစ်နဲ့မကင်းပါဘူးဒါမဲ့ကိုအပြစ်ကိုကိုမသိပဲနဲ့ငါလုံနေတာမှန်တယ်ဆိုပြီးတော့ဆက်ဆက်လုံနေရင်ဒီမိုက်တွင်းနဲ့ထီးတဲ့ကကျွန်တော်တို့မထွက်နိုင်ပါဘူးလူတယောက်ကိုတတ်တယ်ငါမမှားဘူးလို့ထင်ပြီးတော့လူယာနဲ့ထောင်နဲ့ချီပြီးတော့သတ်တဲ့ပုံကိုယ်တွေလည်းရှိသလိုလူများကိုဒုက္ခပေးတဲ့ဟာဒါငါမားတာမဟုတ်ဘူးဆိုပြီးတော့နောင်တမရရင်ခုနယောဟန်ပြောသလိုပဲနိုင်ငံတော်တည်လူနေပြီနောင်တရပါကျွန်တော်တို့တယောက်စီအပြစ်လုပ်တာဟာတူမှာမဟုတ်ပါဘူးကျွန်တော်တို့လှုပ်တဲ့အပြစ်ဟာเนาะတချို့ဟာအပြစ်ကြီးတာရှိမယ်တချို့ဟာအပြစ်ငယ်တာရှိမယ်ဘလို့ပဲဖြစ်ဖြစ်အပြစ်ဆိုတာကတော့အပြစ်ပါပဲဒါကြောင့်မလို့အပြစ်များကိုဝန်ချတောင်းပန်လျက်ဖရာသခင်ကိုဥစွာပေးရပါမယ်ဖရာသခင်ကိုအရင်ဆုံးထားပါမယ်ရှင်ယောဟန်ဘောเนาะခရစ်ဝင်ထဲမှာလဲဒီဗတ္တိဇံယောဟန်အကြောင်းကိုပြောတဲ့အခါမှာကျွန်တော်အလွန်ကြိုက်တဲ့ကျမ်းပိုက်ကလေးတစ်ပိုက်ရှိပါတယ်။ဘာလဲဆိုတော့ဗတ္တိဇံယောဟန်ဟာသူဗတ္တိဇံပေးတဲ့အခါမှာလူတွေအများကြီးပဲနော်သူနဲ့နှစ်ချင်းယူကြတယ်။နောင်တရကြတယ်။အဲ့ဒီတည်းမှာဘလူလဲပါလဲဆိုတော့ကျွန်တော်တို့အရှင်သခင်ခရစ်တော်ကိုယ်တိုင်လဲပါတယ်။ဆိုတော့ယောဟန်ကိုဟာဒါမေရှိယပဲလို့တချို့ကပြောတယ်။ဟာယောဟန်ဟာတကယ်ဖျားဆင်းလွတ်လိုက်တဲ့သူပဲလို့ပြောတယ်။ဒါပေမဲ့ယောဟန်ပြောတဲ့စကားလေးဟာဒီနေ့ကျွန်တော်တို့အတွက်ခွန်အားယူစေချင်ပါတယ်။ရှင်ယောဟန်ခရစ်ဝင်ဒီယောဟန်ကဗတ္တိဇံယောဟန်မဟုတ်ပါဘူးရေးတဲ့ရှင်ယောဟန်ကတမန်တော်ကြီးရှင်ယောဟန်မှာရှင်ယောဟန်ခရစ်ဝင်အခန်းကြီး3အခန်းငယ်30မှာ
Patisan Sia Yohanga Babio Lesoro Totakindi Tobua Jin Shiami Namuga Soyo Chin Shiami. He must increase and I must decrease. General Pia Kingo, Patamazon Tarasoin, Nasore Yaha, Popo Yorabame, Zuha, Yalabame, Dajamlo, the Patisan Yohanga, Crito, Gibiro, Yobare. Totakindi, Tobuaji, Shiami, Namuga, Soyochin, Shiami. Tu Patamazon Tarasra, Blue Talazo, Crito, Yahoo Talida. No, Tajo, he must increase and I must decrease. General Piatkingu, Uzwa Tarasoe, Gogo, Uza Pilumiabo. General Lowly the Yam, the Myama, Piago, Uza Piabame. Tajamlo, General Sagapio Rekama, Pa a Jump Yo Pio Sagaloniha, a Loma David Shida, Majadiging at Tuyade, Sabaili, the Bai Jango, Papi Rekama, a Lomabe, Kun Ayavada. Pabio Lesoro, I want happiness. No? Janodi Pio Shu Mugo, Lojin Bai. I want happiness. Don't go back. No, Pioche Mugo Loginere, Mala. How dare Pioche Muga Lugin Loginave, Mapio Bene, Mojuiniade, no, Satama Mata Nituani Adago, Bluem Login, Pioche Nabe. So, Edima, see, I eat a bagani, Biro, Disa Colonigo, Piore Kama. I want happiness, or Mea Balogine, Mim Balones, or Pioche Mulogine. Hobby, Geno. Jama, no, Jano, Pio Shin Mugo, Lojin Ba Yi. I want happiness. Dine, happiness Lojin, Palom Lesuin, Patamazon Kuha. I Zoda Yahoo, Peshalayam, eh? I. Jano, Jama, Janoye, Midazu, Jano Lumio, Jano Bada, Jano Nanga, Jano Nesaina Lude, Nasoda Yari, Io, Pioplaima. Guna Biore, happiness go, Yam. Da Janaro, Atta Lokora. Atta, she need the Mia, Kalapalo, Pioshu Muha, Miana Mau. But Mazon to Chaka, I so that's a global Pioliba, Janaro, Atta go, Pioliba, Pioshu Mugo, Yabame. Do the other Globado want Logene, Logene Sura Bale, Lulo Locama, Logenari, Miaibe, Gardas Ishida Luale, Gardas Iloine. Ain't alone she that Luale ain't alone lojin there. We to think she that Luale we say they lojin there. So we say they lo she that Luale we think they are lojin there. Southern Pian Chimaso want Pedro Hama Mapina Mene Di Luloka Yuma, Atesina, General Rube, Tabalesoro, Kuna Patamazon Piovama, Atta, Izoro Piolaba, Dudiaga want Loba Gu Piolaba. Loba Shin in the Mia Galapalo. Igaba loca yima, Gaumu Surade, Mapsinaimau. Loba ha, Atan Alessa in the low. Loba ha, di Atari Miare, Tega Nibiro, Popo Biro, Lumiago, Matea, Lome, Himba, Men, Nesame, Ko Yabo, Dresso, Pe Hama, Lopo Yan, Lemma Yune, Achini, Yogama, Pide, Dre, di Loba go, Pe Shaba. Dayamlo, tis a lonely tongue long, but no. Geno. Pioshin Jingo, Loba E, Donda Bible, no? Jano so that I so that will pure labor. One so that Lojin Mu, pure lion, disaglon don loma, Pavet Janet so in happiness, Pioshin Mu, where Janet. Dine, Pioshin Mu, Lojinet, Dio Diosi, Loha, Piamiro Sinzava, Atani, Mianilo, Loba de Mianilo, Mamma Nadi, Shibido, Doda, Mohadile. Years only there, a duet. Pioche Musra, Miabau. Natown the set, Nakunema. Pioche Mu, Loginasoe. Pioche Mu, Loginasoe. Ma, Piolaba. Lodasoraule, Piolaba. Pioche Musra, Be, Jame. Inglay Luado. I want happiness. I will Piolaba. At that. Want, no? Loba go Piolaba. Happiness. Pioche Mu. Dali, Jamba, man. Dajamlo, Dine. Piamiro, Chile, Kama,
Jono ro miah sa do kaisa miah gu natau ne nasek da ku ne ma tu ya ba de. Pyoshwe mu miah le shi ba de. Dai me a miah zu ga do wan ne chi kwe mu di ne yin sai ne ya ba de. Natau ne sek na ku ne di ne January la te ye yau la de ka ma pyoshwe mu gu sha de ka ma atta di phe ja ya ong. Loba di phe ja ya ong. Dama pyoshwe mu ya ne. Joy, no? Wan miao chi.We part of a joy to the world, the Lord is come. Loka, one yaw, payajala, one yaw chi, yabu yan, dread, lubare. Jerome and Nenua, Sanders Guma, the yade, Chong Yaligado, Palace, or Joyce Rabale, J O Y. Jesus, but Mazon Abdule, Nabateka, Paya, the Kim Chide, Yeshu Krebefide, Jesus, O others. Paya the King of Chide, Dumiagole, Gone Mia Chide.Peter Kama, why? Yourself, no? Jesus, others, yourself. J-O-Y, so that Sagalone go, Piamido, Jide Kama. Atari go, now so much haba. Ajin Zomado, Payago Taba. Tumia, a Dragoro, Dutia, Tade Kama, Pioshin Musura, Pilaba, man. Dajamlo, now so jump by clay, the Bainebe, Nigo, Chobiazi.တုတ်တန်ချံခန်းကြီး၃ခန်းငယ်၅ကနေ၆တိထာဝရဘုရားကိုစိတ်နှလုံးအကျင့်မဲ့ကိုးစားလောကိုညံကိုအမိမပြုနဲ့သွားလေရာရာ၌ထာဝရဘုရားကိုမျက်မှောက်ပြုလောသို့ပြုလင်သေဤလမ်းခီးတို့ကိုပဲ့ပြင်တော်မူမည်၂၀၂၂ခုနှစ်ကနေဆက်ပြီးတော့လမ်းခီးမှာချောမောခြင်းနဲ့အောင်မြင်ခြင်းနဲ့ဆိုရင် In the beginning God အစာဦးနိုင်ဖျားသခင်ဆိုတဲ့အရာကိုပြန်စဉ်းစားပါလုံးလေသမျှမှာဖျားကိုနံပါတ်1ပေးပါထို့အတူပဲဖျားသခင်ကိုနံပါတ်1ပေးပြီးတဲ့အခါမှာဒုက္ခရောက်နေတဲ့လူတွေဆင်းရဲနေတဲ့လူတွေလိုအပ်နေတဲ့လူတွေကိုပတ်ဝန်းကျင်မှာရှိတဲ့ကိုယ်နဲ့အမျှရှိတဲ့လူတွေကိုပြုစုပြိုးထောင်လုပ်ပေးမဆာခြင်းအပြင်နောက်ဆုံးလောကမှာတော့မိမိကိုယ်အတွက်ဖြစ်တဲ့အတွက်ဒီအရာများကိုဆင်ခြင်စဉ်းစားလျက် ဒီနေ့ဘာဒီဇန်ဆရာယောဟန်ပြောသလိုပဲ He must increase and I must decrease. ထို့သခင်ဒီတိုးပွားခြင်းရှိရမည်ငါမူကားဆုပ်ယုပ်ခြင်းရှိရမည်2027ခုနှစ်မှာခရစ်တော်ကိုနံပါတ်1ထားပါသူဟာတိုးပွားရပါမယ်ကျွန်တော်တို့ဟာပထမဆုံးမှာနေတာမဟုတ်ဘဲနဲ့တဖြည်းဖြည်းဆုပ်ယုပ်ရမယ်ဆုပ်ယုပ်တဲ့ဆိုတာကမကောင်းတဲ့လက္ခဏာမဟုတ်ဘူးဖျားကိုဦးစားပေးဖို့ဖြစ်တဲ့အတွက် ဒီနေ့ချစ်တော်မိဘညီကိုမောင်နှမတို့ကိုပျော်ရှင်သောနှစ်သစ်မှာကောင်းမွန်တဲ့အသက်တာကိုရှင်သန်ခြင်းဖျားသခင်ကိုဦးစားပေးပါဖျားသခင်ကိုနံပါတ်1ထားပါဖျားသခင်ထံဆုတောင်းပါဖျားသခင်ပေးထားတော်မူသောတမန်တော်များကိုလေ့လာပြီးလူအများအတွက်အကျိုးပြုသောသူများဖြစ်နိုင်ဖို့ရန်အားလုံးကိုဖျားသခင်ဒီနေ့မှစပြီးတော့2027ခုနှစ် တဲ့နှစ်လုံးတော်၎င်းလာမယ့်အချိန်များတွင်တော်၎င်းဖျားသခင်ရဲ့ကောင်းကြီးမင်္ဂလာများခံစားရရှိရပါစေလို့ဆုမွန်တောင်းရင်းနဲ့ပဲညီကုန်းချုပ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ခဏဆုတောင်းရအောင်အနန္တတကိုအနန္တမေတ္တာနှင့်ပြည့်စုံကြွယ်ဝသည်သာမကပဲသာသမီတယောက်စီတို့ကိုဖန်ဆင်းအုပ်ဆိုးတော်မူသောမေတ္တာတော်ရှင်အဖထားမြတ်စွာဘုရား ကိုယ်တော်ရှင်ဤဂယုဏတော်တို့ကိုနာနဲ့တိုင်းတွေ့ရသည်သာမကပဲယနေ့တွင်လည်း2027ခုနှစ်ဤပထမလပထမရက်ကိုတွေ့ရသောကြောင့်ကျေးဇူးတင်ပါ၏ထို့နည်းတူသာသမီတို့သည်ဤကဲ့သို့နှစ်သစ်ကိုကြိုဆိုတဲ့အခါမှာမိမိကိုယ်ကိုမိမိပြန်၍ဆန်းစစ်တဲ့အခါမှာအလွန်မှမကောင်းသောအမှုရာများကိုပြုလုပ်ခဲ့သည်ကိုဝန်ချပါ၏တောင်းပန်ပါ၏ထို့အတွက် မြတ်တာတော်ရှင်သည်သာသမီတို့ကိုခွင့်လွှတ်မိကိုယုံကြည်သောကြောင့်ပထမဦးစွာသာသမီတို့တွင်ပါလာသောအပြစ်များကိုပြန်၍တောင်းပန်ပါ၏တစ်နှစ်လုံးပြုခဲ့သောအရာများတွင်လည်းကောင်းသောအမှုများရှိခဲ့သကဲ့သို့မကောင်းသောအမှုများလည်းအများစွာပြုလုပ်ခဲ့သည်ကိုလည်းဝန်ခံကြပါ၏သို့ပါသော်လည်းကိုတော်ရှင်သည်သာသမီတို့ဝန်ခံ၍နောင်တရရ၍ကိုတော်ရှင်ချင်းတော်သို့တိုးဝင်ချင်းကပ်လျက် မိမိမှားကြောင်းကိုဝန်ခံတဲ့အခါမှာအပြစ်ဖြစ်လို့ပို့ရန်အတွက်သားတော်ကိုလွှတ်၍အသွေးတော်အပြင်သာသမီတို့ကိုရွေးနှုတ်တော်မူသောကြောင့်ကျေးဇူးတင်ပါ၏
မေတ္တာတော်ရှင်ဖထားမြတ်စွာဘုရားယနေ့သည်2022ခုဤပထမဆုံးသောနေ့ရဖြစ်ပါ၏အထူးသဖြင့်ဤကဲ့သို့ပျော်ရွှင်ချမ်းမြေ့ဖို့ရန်အတွက်နှစ်သက်ကိုဝင်တဲ့အခါမှာလည်းပျော်ရွှင်သောသူများဖြစ်တဲ့ကဲ့သို့2022ခုနှစ်မှာကိုရရှင်သိမ့်ပိုက်တော်မူ၍ကိုရရှင်ရင်ဝင်တော်သို့ရောက်နေကြသောသူများစိတ်မသာညှိတွားရက်ဒုက္ခရောက်သောသူများလည်းမြောက်များစွာရှိသည်ကိုတတိယ၍ပျော်ရွှင်စွာဖြင့်2022ခုနှစ်ကိုဝင်ရသောအခါတွင်ထိုသူများနှင့်တော်၎င်းသက်ဆိုင်ရာမိသားစုအိမ်တော်များနှင့်တော်၎င်းအတူရှိဖို့ရန်အတွက်မာဇသနာတော်ပါယနေ့သည်အလိုမှအောပွဲဖြစ်သောနေ့ဖြစ်ပါ၏အဘယ်ကြောင့်ဆိုသောဤနှစ်သစ်တွင်အကောင်းဆုံးဖြစ်မည်ကိုသာမီးတို့တယောက်တယောက်စီတို့သည်ယုံကြည်ကိုးစား၍အလိုတော်ကိုဝန်ခံလျက်နှစ်သစ်ကိုဝင်တဲ့အခါမှာလည်းကိုတော်ရှင်ကိုယ်တော်လျင်ပထမဦးဆုံးနေရာတွင်ထား၍လုံနိုင်ဖို့ရန်လည်းမာဇသနာတော်ပါယနေ့သည်ကပတဝန်းတွင်နှစ်သစ်ကိုပြုလုပ်နေပြီဖြစ်ပါ၏အထူးသဖြင့်ကိုရောရှင်ခရစ်တော်ဖျားဤခရစ်သက်ကရ2022ခုနှစ်ဖြစ်တဲ့သို့မနက်ဖန်တနင်္ဂနွေနေ့သည်လည်းသာသမီတို့ဤလူမျိုးများဖြစ်တဲ့ကရင်အမျိုးသားများရဲ့နှစ်သက်ကူလည်းဖြစ်ပါ၏အထူးဖြင့်ဤအမျိုးသားများကိုလည်းကိုရောရှင်ကောင်းချီးပေးတော်မူပါကိုရောရှင်ကိုသိရှိသောသာသမီမြောက်များစွာရှိတဲ့အတွက်သူတို့ရဲ့ဘဝများကိုလည်းကဲတင်တော်မူပါမေတ္တာတော်ရှင်ဖထားမြတ်စွာဘုရားယနေ့သည်ကိုယ်တော်ရှင်အတွက်သာလျင်သာသမီတို့သည်ပထမဆုံးနေရာတွင်ထားသည်သာမကပဲသာသမီတို့၏အသက်တာတွင်လည်းကိုတော်ရှင်ကိုယ်သာလျင်ဥထိတ်ထား၍ကိုတော်ရှင်အလိုတော်နှင့်အညီရှောက်လန်းနိုင်ဖို့ရန်မာဇသနာတော်ပါအဖဖျားအသက်ကြီးသောသူများကိုလည်းတတိယပါ၏တစ်နှစ်ပြီးနောက်တစ်နှစ်တိုး၍အသက်ရလာပြီဖြစ်သောကြောင့်ကိုခန္ဓာအားဖြင့်အနှဲငယ်မမမကျန်းသည့်များလည်းရှိကောင်းရှိပါလိမ့်မည်ခွန်အားနည်းသွားမည်မှလည်းမှန်ပါ၏ထို့အတွက်အပြင်ပုဂ္ဂိုလ်များသည်ခိုခန္ဓာနည်းတော်လဲအတွင်းလူသည်ပို၍အားရှိနိုင်မှုရန်အတွက်အထူးဖြင့်အသက်ကြီးသောသားများသမီးများလူကြီးများကိုကိုရရှင်မဆသနာတော်ပါအဖိုးအဖွားများကိုဤကဲ့သို့အချိန်တွင်ခွန်အားသဖြင့်ပတ်စည်းစေတော်ပါထိုနည်းတူလူလက်ပိုင်းများတို့သည်လည်းယခုအချိန်တွင်အချို့ချို့သောသူများတို့သည်ရှည်ရေးပြောက်၍ဘာအလုပ်ကိုဆက်လုပ်ရမည်ကိုမသိသောအချိန်ခါများလည်းရှိပါ၏ထို့အတွက်ထိုသူများအတွက်လည်းဆုတောင်းပါ၏အိမ်တော်ကိုဦးစီးဦးရက်ပြုတဲ့အခါမှာလည်းအကောင်းဆုံးအမှန်ဆုံးသောအရာများကိုပြုနိုင်ဖို့ရန်အတွက်မာဇသနာတော်ပါအထူးသဖြင့်လူငယ်များအတွက်လည်းဆုတောင်းပါ၏လူငယ်များတို့သည်လည်းမိမိတို့သင်ရမယ့်စာများကိုအချို့ချို့တို့သည်သင်နိုင်ဖို့ရန်အခွင့်မရပါအချို့ချို့တို့သည်လည်းမိမိတို့လုပ်ရမည့်ကိစ္စအများကိုလုပ်ဖို့ရန်အတွက်အလိုမှခက်ခဲကြသောအချိန်များဖြစ်တဲ့အတွက်လူငယ်များကိုလည်းကိုယ်တော်ရှင်ကောင်းကြီးပြေတော်ပါတွေ့ဆိုရသောစုံစမ်းနောက်ဆက်ချင်းအမျိုးမျိုးကိုလည်းကိုတော်ရှင်ပယ်ရှား၍ကိုတော်ရှင်အလိုတော်အတိုင်းအသက်ကြီးလာတည်တာမကပဲပို၍ပို၍ရင့်ကျက်၍ကိုတော်ရှင်ကိုယ်သာဥထိတ်ထားသောလူငယ်များဖြစ်နိုင်မှုရန်မာဇသနာတော်ပါအဖထာမြတ်စွာဘုရားထိုနည်းတူကလေးသူငယ်များကိုလည်းကောင်းကြီးပြေတော်ပါဤအချိန်သည်ကလေးသူငယ်များအတွက်အလိုမှဒုက္ခဆင်းရဲရောက်ရမယ်အခြေအနေများလည်းရှိပါ၏စစ်မဲ့ဖြစ်နေသောနေရာများတွင်ပြေးရလွှားရသောသာသမီများလည်းရှိပါ၏ထို့အတွက်မိသားစုအိမ်တော်များအားလုံးတို့ကိုကိုရရှင်ကောင်းချီးပေးတဲ့ကဲ့သို့ဤမိသားစုအိမ်တော်များဖြင့်ပတ်စည်းလျက်ရှိသောအသင်းတော်များနှင့်တကားဤတကားလောကကြီးတွင်ငြိမ်းချမ်းသာယာဝတ်ပြောမှုရနိုင်မှုရန်အတွက်ကိုရရှင်အားတောင်းပန်ပါ၏ကိုရရှင်ပေးသနာတော်ပါဤသင်တော်ကိုလည်းကောင်းချီးပေးတော်မူပါကြည်ရှုသောအဖသင်ုံးဆရာမအစအခြားသောအမှုတော်ဆောင်များတူးတူးစီနှင့်မကအသင်တော်တွင်လာရောက်၍ဝတ်ပြုကိုးကွယ်ပုံရန်ယခုချိန်တွင်ခက်ခဲနေသေးပါသည်တို့အတွက်မကြမီချိန်ကာလတွင်လည်းဤနေရာတွင်ဝတ်ပြုကိုးကွယ်ပုံရန်အစဉ်သည့်ဖြစ်ပေါ်ရန်အတွက်လှုပ်ဆောင်တဲ့အခါမှာကိုတော်ရှင်အလိုတော်အတိုင်းအမြန်ဆုံးလာရောက်၍မိထာယာပြု၍ကိုတော်ရှင်ကိုဝတ်ပြုကိုးကွယ်ခြင်းကိုတော်ရှင်ကိုချီးမွမ်းခြင်းကိုတော်ရှင်ကိုထောပနာပြုခြင်းကိုယ်တော်ရှင်အလိုတော်အတိုင်းအသက်ရှင်ဖို့ရန်အတွက်ဒေသနာများကိုနားထောင်ခြင်းမှအစကောင်းကြီးမင်္ဂလာများကိုခံယူနိုင်ဖို့ရန်အတွက်မာဇသနာတော်ပါ။သာသမီတို့၏အသက်တာကိုဤ2022ခုနှစ်ပထမဆုံးနေ့မှစ၍ပြန်၍ဆက်ကပ်အနှံ့၍သာသမီတို့၏အသက်တာတို့ကိုကိုတော်ရှင်အားပြန်၍ပေးဆက်တဲ့အခါမှာအသက်ရှင်တော်မူသောခရစ်တော်မြတ်ဖရာရဲ့နာမတော်ကိုသာလျှင်ပြု၍အလွန်ယိုသေစွာဖြင့်ဆုတောင်းကြပါတဲ့အဖထာဝရမြတ်စွာဘုရား။အာမင်။Do kala sa.
နောက်ဘက်တော်ဝင်ငါချင်းနဲ့ဒုစုတောင်းချင်းကိုဥဆောင်သွားတော်ဆရာကိုအထူးပဲကျေးဇူးတင်ရှိပါတယ်။ရောက်စီတိုင်းလဲဝိညာဉ်ခွာရရှိမယ်လို့ယုံကြည်ပါတယ်။ဝင်ငါပြီတော့ဆရာကိုလည်းဖျားသခင်သားရဲ့ကောင်းချီးပေးပါစေ။ထို့နည်းတူစွာပဲဥပ္ပုကွယ်ချင်းမပါဝင်ကြတော့ဓမ္မပရိသတ်ညီကိုမောင်နှမအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်။ကျွန်တော်တို့အခုချိန်မှာတော့အစီအစဉ်ကိုရုပ်သိမ်းဖို့ရန်အတွက်အတူတကွခုံတော်တီဆိုကျူးရေးကြပါစို့တီဆိုပြီးရဲ့နောက်မှာဆရာတော်ဒေါက်တာစောဆောင်မှုကြီးထံမှကောင်းချီးမင်္ဂလာကိုခံယူခြင်းအဖြစ်အစီအစဉ်ကိုရုပ်သိမ်းမှာဖြစ်ပါတယ်ဖျားသည်တင်တို့ကိုကောင်းကြီးပေး၍ဆောင်မတော်မူပါစေတော်။ထာဝရဖျားသည်တင်တို့၌မျက်နှာတော်အလင်းကိုလွတ်၍ဂယုဏကျေးဇူးပြုတော်မူပါစေတော်။ထာဝရဖျားသည်တင်တို့ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေတော်။သုံးပါးသူဖြစ်တော်မူသောဖခင်ကြီးတော်ဖျားရဲ့မြတ်တာတော်ဒါတော်သခင်ရှုခရစ်ကျေးဇူးတော်နှင့်တန်ရှင်သောဝိညာဉ်တော်ဖျားထံတော်ပါမှလူတို့ကြံဆွေးမမိနိုင်သောပျော်ရွှင်ခြင်းငြိမ်သက်ခြင်းဝမ်းမြောက်ခြင်းမိသားရောက်ဖွဲ့ခြင်းကောင်းကြီးမင်္ဂလာဆုကျေးဇူးနှင့်အတူငိုက်မြေးပျော်ခြင်းမရှိဘဲပို့ဆောင်လန်းပြကောင်းကြီးပေးတော်မူသောကိုရောဖျားရဲ့မျက်နှာတော်အလင်းသည်ဒါသမီးတို့၏အနာဂတ်လမ်းခီကိုအစဉ်မြဲလန်းပြပို့ဆောင်ကောင်းကြီးပေးတော်မူပါစေတော်အာမင်အာမင်အာ